ရွှေကောက်ပွဲကျင်းပဖို့နှစ်ရက်တာလိုတော့တဲ့အချိန်မှာအေယဝရီတိုင်းဒေသကြီးမြောင်မြွနယ်ကကြိုတင်မဲပေးမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့အဲ့ဒီမြွနယ်ကိုတွားရောက်သတင်းယူနေတဲ့ဥက္ကိုကြီးကိုဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။ဟုတ်ကဲ့ဥက္ကိုကြီးရှင်။အေယဝရီတိုင်းမြောင်မြွနယ်ကလက်ရှိမဲဆွယ်စည်းရုံးကာလနောက်ဆုံးအခြေအနေလေးကိုအရင်ဆုံးရှင်းပြပေးပါရှင်။ဟုတ်ကဲ့ပါကျွန်တော်တို့မြောင်မြွနယ်မှာဒီကနေ့ပြည်တော်စံကံနဲ့ပြည်ပပါတီရနေပြီးတော့မှမြောင်မြွနယ်ရဲ့ဇက်တားကြီးကွင်းမှာစီယုံဟောပြောပွဲပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့3ရက်နေ့ကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကစီတန်းလှည့်လည်ပွဲတွေပြုလုပ်ခဲ့ပြီးတော့တရက်နေ့မှာထိုးရင်တရာဘုကလာရောက်ဖော်ပြခဲ့ပါတယ်ခင်ဗျာ။အဲဟုတ်ကဲ့ဥက္ကုတ်ကြီးမြောင်မြွနယ်တဲကရွေးကောက်ပွဲကလာလုံခြုံရေးအခြေအနေတွေလည်းပြောပြပေးပါလားရှင်။ဟုတ်ကဲ့လုံလုံဆယ်အနေထားရတော့ special police ကိုခေါ်တဲ့ဟိုလုံခြုံရေးပေါ့ဗျမဲယုံလုံခြုံရေးက230ကျောင်းနဲ့မျိုးနယ်ရတပ်ဖွဲ့ကစုစုပေါင်းအင်အား900ကျော်လောက်ကဖြန့်ကျက်ပြီးတော့လုံခြုံရေးတွေပြုလုပ်နေတာကိုတွေ့ရပါတယ်။အဲနောက်ပြီးတော့သူတို့ကနေပြီးတော့မှမျိုးနယ်တဲမှာဟိုအဖွဲ့ချင်းခိုက်ရန်ဒေါသမဖြစ်အောင်စူတင်ကာကွယ်ရေးအတွက်သူတို့ကဂျင်ဒါတွေကိုပြုလုပ်ထားတာကိုတွေ့ရပါတယ်ခင်ဗျ။အာဟုတ်ကဲ့ဟိုနောက်ပြီးတော့လေအခုဒီကနေ့မှစတင်တဲ့ကြိုတင်မဲပေးနေတဲ့အခြေအနေလေးတွေကိုလည်းအဲ့ဒါသိလို့ရှင်ပြောပြပေးပါရှင်။ဟုတ်ကဲ့ပါကျွန်တော်တို့မြန်မာမျိုးနယ်မှာမဲယုံပေါင်း219ယုံရှိပါတယ်ဒီနေ့နဲ့နှစ်ဖက်ကဟာကြိုတင်မဲတွေပေးရမယ့်အနေအထားဖြစ်ပြီးတော့ဒီနေ့မှာတော့ကျွန်တော်တို့ကဟိုကော်မရှင်ယုံနေမှာပဲမဲပေးတာကိုတွေ့ရပါတယ်ရှင်းနေကြမှာပဲသူတို့ကမဲယုံနေမှာမဲပေးကြအောင်ဖြစ်ပါတယ်မဲယုံအများစုကတော့စာသင်ကျောင်းတွေမှာပြုလုပ်ထားတာကိုတွေ့ရပါတယ်ခင်ဗျအာဟုတ်ကဲ့ဥက္ကုတ်ကြီးရေဟိုတခြားထပ်ဖြည့်ပြောစရာရှိလို့ရှင်လဲလိုအပ်ချက်လေးရှိလဲထပ်ပြောပါအောင်ရှင့်ဟုတ်ကဲ့ပါဒီနေ့ကနောက်ဆုံးမဲဆွယ်ကာလဖြစ်တဲ့အတွက်နှစ်ပါတီကတော့နည်းနည်းအင်အားတွေပြပြီးတော့လှုပ်လှလာအောင်တွေ့ရတယ်ဒါပေမဲ့ဘာမှခိုက်ရန်နေတော့မဖြစ်သေးပါဘူးလောလောဆယ်အချိန်မှာတော့အေးအေးဆန်းဆန်းနဲ့ပဲကျွန်တော်တို့မဲကာလကိုသွားရမယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါပဲဥက္ကုတ်ကြီးဒါကတော့မြောင်မျိုးကကြိုတင်မဲအခြေအနေတွေနဲ့ပတ်သက်ပြီးတော့ DVB သတင်းတော်ဥက္ကုတ်ကြီးကိုဓာတ်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါရှင်ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်